ကျွန်တော်ဘွေချင်မာကိုရပိုင်းသာလိုရတဲ့အချိန်မှာနိုင်ငံရေးပါတီတွေရဲ့အပြိုင်ဆိုင်မဲဆွယ်မှုတွေပြင်းထန်လာခဲ့ပါတယ်။အဓိကအင်အားကြီးပြန်မဲ့ပါတီတွေဖြစ်တဲ့ပြည်ခိုင်မျိုးပါတီနဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီဝန်ရံတို့တွေဟာလည်းနိုဝင်ဘာ9ရက်နေ့ကတောပုံမြို့နယ်မှာအပြိုင်ဆိုင်အင်အားပြမဲဆွယ်ခဲ့ပါတယ်။ပြည်ခိုင်မျိုးပါတီထောက်ခံသူတွေရဲ့အင်အားပြပွဲမှ
ဝင်ခဲ့တာပါလို့ဆိုပါတယ်ကျွန်တော်တို့အဘဦးသိန်းစိန်ရဲ့မူဝါဒတွေကိုလည်းကြိုက်တယ်နောက်ပြည်ခိုင်ဖြိုးရဲ့ဟိုသဘောတရားလှုပ်ဆောင်ချက်တွေပြောတော့ပြည်သူတွေပေါ်မှာတရားတွေခင်လန်းနေစောက်တယ်အဲ့ဒါတွေကိုလည်းကြိုက်တယ်ဒေါဘုံမြို့နယ်ဟာလူဦးရေ9000ကျော်ရှိပြီးမဲဆန္ဒပေးခွင့်ရှိသူ9000နီးပါးရှိပါတယ်။ဒေါဘုံမြို့နယ်မှာကျန်းခါရေးကုစားပြုကုသလေလောင်းဒေါခင်ဝမ်ကြီးဟာလူသားဒီမိုကရေစီအင်အားစုပါတီ NDF ပါတီကကူးပေါင်းလာသူဖြစ်ပြီး NLD ကုသလေလောင်းဦးဟန်စိုးနဲ့ပြည်သူ့လွှတ်တော်နေရာအတွက်အကြိမ်နယ်ရှင်ပန်ရဖို့ရှိနေပါတယ်။ညနေပိုင်းလူသားဒီမိုကရေစီဖွဲ့ချုပ်ထောက်ခံသူတွေရဲ့အင်အားပြပွဲမှာလည်းလူဦးရေ100000ပါပါဝင်နေပါတယ်။စပိန်နေဆိုင်ကတွေကားတွေအသုံးပြုခဲ့ပြီးဒေါဘုံမြို့နယ်အတွက်မှာလှည့်လည်ခဲ့တာပါ။လူသားဒီမိုကရေစီဖွဲ့ချုပ်ထောက်ခံသူတွေကတော့ဒေါန်ဆန်းစုကြည်ကပဲအပြောင်းလဲလုပ်ပေးနိုင်မယ်ဆိုတာယုံကြည်ကြောင်းပြောကြပါဗျာ။ဒေါန်ဆန်းစုကပဲပြန်လို့ယုံကြည်တယ်။အမေစုကပဲလုပ်ပေးမှာ။ဟုတ်ပါနဲ့။အမေစုကိုယုံကြည်ရဲ့အားပေးရထောက်ခံတယ်။အမေစုကပဲပြောင်းလဲမှာ။ဒါကြောင့်လည်းပြည်သူတွေကတော့ဆက်ဆံမှုမချမှာအမေစုပဲ။တော်ဝင်မြို့နယ်ဒေသခံတော်ရင်ရင်ကတော့ထွတ်တက်မှုတွေဆက်ရှိအောင်မလားဆိုတဲ့ပြောလင်းချက်နဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကပဲကြိုတင်မဲ့ထည့်ခဲ့ကြောင်းပြောပါတယ်။အကြမ်းချုပ်ကြည့်ပဲပြင်တယ်။ထွတ်တက်မှုရှိမလားလို့ထည့်ကြည့်ရအောင်။2015ထွတ်တက်ရေကောက်ပွဲမှာတော့တော်ဝင်မဲဆန္ဒနယ်နေရာအားလုံးကိုမြို့သားဒီမိုကရေစီအဖွဲ့ချုပ်ကအနိုင်ရရှိထားပါတယ်ခင်ဗျာ။